မင်္ဂလာပါခင်ဗျာ ARD ကအပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့နိုင်ငံတကာကစိတ်ဝင်စားလာတဲ့မြန်မာပြည်တွင်းစစ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ခုနကကျွန်တော်မိတ်ဆက်သွားတယ်လို့ပဲပေါ့လေမြန်မာနိုင်ငံနယ်ကပြည်တွင်းစစ်အခြေအနေကတော့အခုဆိုလို့ရှိရင်ဟာအချိန်တွေကပို့ပြီးတော့မြင့်လာတယ်ပို့ပြီးတော့လည်းနေရာတွေကျယ်ပြန့်လာတာကိုတွေ့ရတယ်အထူးသဖြင့်တော့ဒီရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်နဲ့ကယားပြည်နယ်ချင်းပြည်နယ်ဒီနေရာတွေကတော့ဒီပို့ပြီးတော့တိတာထင်ရှားလာတာကိုကျွန်တော်တွေ့ရတယ်ဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့လည်းဒီမြန်မာနိုင်ငံထဲကပြည်တွင်းစစ်အခြေအနေတွေကိုနိုင်ငံတကာကလည်းစိတ်ဝင်စားရှိလာကြတာကိုကျွန်တော်မြင်လာရတယ်ဒီဒါနဲ့ပတ်သက်ပြီးတော့ဗောလေဒီနိုင်ငံတကာကဘလူတွေဒီမြင်နေကြလဲဘလူဖော်ပြနေကြလဲဆိုတာနဲ့ပတ်သက်ပြီးအရင်ဆုံးဆွေးနွေးပြပါအောင်ကောနော်ဟုတ်ကဲ့ကိုကျော်ကအခုပြည်တွင်းစစ်မှာတော့ကျွန်တော်တို့မြင်နေရတော့မြန်မာစစ်ကောင်စီရဲ့မြန်မာစစ်တပ်ရဲ့သူပြနေတဲ့ယောဂလက္ခဏာတွေပေါ့နော်ဒါကြောင့်စစ်တပ်ကဒီဘက်ကအတိုက်ခံနေရဲ့အကြီးကျယ်ထိုးနှက်မှုခံနေရတဲ့အချိန်လို့ကျွန်တော်တို့ပြောလို့ရတယ်အဲ့ဒီအချိန်မှာပဲနိုင်ငံတကာသတင်းစာတွေစာနယ်ဇင်းတွေမှာမြန်မာပြည်နဲ့အရင်နဲ့ပတ်သက်ပြီးတော့အထူးအာရုံစိုက်ပြီးကြီးလာတာကျွန်တော်တွေ့ရတယ်အာဏာသိမ်းတဲ့ချန်နယ်စပြီးဒီနေ့အထိပြည်ပမီဒီယာကြီးတွေကနေပြီးတော့မြန်မာအကြောင်းကိုအသေးချာကောက်ပါလောက်တာမျိုးကျွန်တော်သိမတွေ့ခဲ့ရအောင်လွန်ခဲ့တဲ့နှစ်3နှစ်ဆိုတဲ့ကာလမှာပေါ့နော်ဒါပေမဲ့လွန်ခဲ့တဲ့2ပတ်3ပတ်ကနေစပြီးတော့New York Times သတင်းစာကြီးမှာ Washington Post သတင်းစာမှာနောက် CNN BBC ပြီးတော့ data တွင်းကသတင်းစာတွေမှာမြန်မာပြည်အကြောင်းကိုအခုစစ်ပွဲအကြောင်းကိုအသေးချာရေးသားဖော်ပြလာတာတွေ့ရတယ်အစိုးရတွေအောင်ဆိုင်မှုတွေမီဒီယာတွေအောင်ဆိုင်မှုတွေကိုကျွန်တော်ရလာတာတွေ့ရတယ်မြန်မာအယူပြန်ပြီးတော့အာရုံစိုက်လာတဲ့ပို့ပြီးတော့စိတ်ဝင်စားလာတဲ့ဆိုတဲ့လက္ခဏာကိုကျွန်တော်တွေ့ရတာပေါ့နော်လွန်ခဲ့တဲ့3နှစ်တုန်းကဆိုကျွန်တော်ကိုဗစ်ကသတင်းစာမျက်နှာဖုံးမှာ TV သတင်းတွေမျက်နှာဖုံးကိုယူထားတယ်ပေါ့နော်အဲ့လိုပြောလို့ရမှာပေါ့နော်ပြီးတော့အဲ့ဒါပြီးတဲ့အခါမှာယူကရိန်းစစ်ပွဲပြီးတော့အခုဆိုရှေ့လေပိုင်းကစစ်ပွဲပေါ့နော်အစ္စရေးနဲ့ဒီပါလက်စတိုင်းရဲ့စစ်ပွဲပေါ့နော်ဒီပြိပခါပေါ့ဒါကိုကျွန်တော်တို့တွေ့ရတယ်အဲ့သတင်းတွေကိုအဓိကအောင်စိုက်ဖော်ပြတာတွေ့ရတယ်အခုဆိုရင်ဒီမြောက်ပိုင်းစစ်ပွဲအစအနဲ့တစ်ချိန်ထဲမှာပဲကျွန်တော်တို့မြန်မာသတင်းတွေကပြန်ပြီးတော့ရှေ့ရောက်လာတာကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ထူးခြားတဲ့သုံးသပ်လို့ရတယ်ပေါ့နော်နောက်တစ်ခုကတော့ဒီအိန္ဒိယနိုင်ငံတွေမှာလည်းတရုတ်ကောအိန္ဒိယရောထိုင်းနိုင်ငံမှာဆိုရင်လည်းမြန်မာပြည်ရဲ့အခုသတင်းတွေဖော်ပြတာတွေ့ရတယ်။ဘာကြောင့်လဲဆိုတော့အခုထိုင်းနိုင်ငံဆိုရင်သူ့ရဲ့ထိုင်းနိုင်ငံသားတွေလောက်ကိုင်မှာအဲ့ဒီဘက်တာဒေတာတွေမှာအချင်းချခံနေရတာရှိတယ်ဖန်ဆီးခံထားရရှိတယ်ဆိုတော့သူတို့တွေပြန်လွတ်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ထိုင်းသတင်းစာတွေကထိုင်း TV သတင်းတွေကနေပြီးတော့အကြီးကျယ်ဖော်ပြတာတွေ့ရတဲ့အပြင်အခုမြန်မာပြည်မှာဘာဖြစ်နေလဲဆိုတဲ့သတင်းတွေပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့အကြီးကျယ်အသေးချာဖော်ပြတာတွေ့ရတယ်အဲ့မှာပို့ပြီးထူးခြားတာပါလဲဆိုတော့ထိုင်းနိုင်ငံမီဒီယာတွေကမြန်မာစစ်တပ်အကြောင်းပြောတဲ့အခါမှာမြန်မာစစ်တပ်ကိုသူတို့ကအထင်ကြီးတယ်မြန်မာစစ်တပ်ကအင်အားကြီးတဲ့ပုံစံမျိုးနဲ့ပဲဖော်ပြတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ဒီတစ်ခေါက်မှာတော့မြန်မာစစ်တပ်အလိုလဲခံရတဲ့သတင်းတွေကိုထိုင်းဘက်ကဖော်ပြလာတာကိုကျွန်တော်တို့တွေ့ရဒါလည်းထူးခြားမှုတစ်ခုလို့ကျွန်တော်တို့ထင်ပါတယ်အဲ့ဒါတော့10 second စစ်စိမ်းနောက်ပိုင်းမှာထိုင်းမီဒီယာတွေကနေပြီးတော့မြန်မာနိုင်ငံမှာဖြစ်နေတဲ့ဒီနေ့စစ်တပ်ရဲ့ကြာရှုံးမှုသတင်းတွေကိုကျွန်တော်တို့တွေ့ရတာပေါ့နော်နောက်ဆုံးသတင်းကတော့နောက်ဆုံးအချက်ကတော့မြန်မာနိုင်ငံရဲ့တကယ်အိန္ဒိယမဟာအင်အားကြီးနိုင်ငံဖြစ်တဲ့တရုတ်နိုင်ငံပေါ့တရုတ်နိုင်ငံမှာတော့ social media မှာတရုတ်နိုင်ငံသူနိုင်ငံသားတွေကဒီနေ့လောက်ကင်မှာဖြစ်နေတဲ့သတင်းတွေမြောက်ပိုင်းမှာဖြစ်နေတဲ့သတင်းတွေတရုတ်လူမျိုးတွေလွတ်မြောက်လာတဲ့သတင်းတွေပြန်ပို့ခံရတဲ့သတင်းတွေကိုအဲ့ဒီသတင်းတွေအာရုံစိုက်လာတာကျွန်တော်တွေ့ရတာပေါ့နော်နောက်ထပ်ဒီစစ်ပွဲရဲ့အရှိန်နဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာကောင်းတဲ့ဟာတွေ့လိုက်ရတယ်အဲ့ဒါဘာလဲဆိုနိုဝင်ဘာ19ရက်နေ့ရန်ကုန်မြို့မှာရှိတဲ့တရုတ်တန်ယုံရှိမှာတရုတ်စန့်ကျင်ရေးဆန္ဒပြပွဲတွေလုပ်သွားတာတွေ့ရတယ်ဒီလူတွေကိုကြည့်လိုက်ရင်လည်းဒီလူတွေကသတင်းတောက်တွေကအကုန်မှတ်မိနေတဲ့သူတွေပေါ့သူတွေလဲဆိုတော့ဒီစစ်တပ်ကကြောထောက်နောက်ခံပေးထားတဲ့မဘာတာဆိုတဲ့ဒီမြို့ချစ်ကောင်းစဉ်တက်ထားတဲ့အဖွဲ့တွေပေါ့လေသူစစ်တပ်ထောက်ခံရေးအမြဲတမ်းဆန္ဒပြတဲ့အုပ်စုတွေပေါ့သူတို့ကနေပြီးတော့ဒီရှမ်းပြည်နယ်မြောက်ပိုင်းမှာလုပ်နေတဲ့ဒီ1027ပေါ့ဒီစစ်စင်ရေးကိုတရုတ်ကနောက်ကွယ်ကနေကြိုးကင်နဲ့နောက်ကနေပါဝင်နေတယ်ပံ့ပိုးပေးနေတယ်ဆိုပြီးတော့ဒီတရုတ်ကိုဆွဲပြီးတော့ဆန္ဒပြတာတွေလုပ်တာပေါ့လေနောက်တစ်နေ့မှာဆိုလို့ရှိရင်နိုဝင်ဘာ20ရက်နေ့မှာဆိုရင်လို့ရှိရင်လည်းဒီစစ်ကောင်စီရဲ့ပြန်ကြားရေးတာဝန်ရှိတဲ့ဒီ
ဗိုလ်ချုပ်စောမင်းထွန်းကလည်းကျူးကျော်စစ်ဆိုတဲ့အသုံးနှုန်းကိုသုံးရတာတွေ့ရတယ်ဆိုတော့ဒီတရုတ်နဲ့ပတ်သက်ပြီးတော့ဒါပထမဆုံးတော်တော်လေးကိုမြင်သာလေးလှုပ်သွားတာကိုတွေ့ရတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဘယ်လိုမြင်လဲကောဆိုအမြင်ရဘယ်လိုမြင်လဲဆိုတာတော့ရှင်းပါတယ်ရန်ကုန်မှာဆန္ဒပြတာကတော့မြန်မာစစ်ကောင်စီရဲ့မိစိမ်းမပြမနဲ့ပြခွင့်မရှိပါဘူးဟဲ့လားအဲ့စစ်ကောင်စီကိုစန့်ကျင်တဲ့သူတွေဆန္ဒပြခဲ့တဲ့အချိန်မှာတစ်ချိန်လုံးဆန္ဒပြတဲ့သူတွေအကုန်လုံးဖမ်းတာစီးတာတွေဖြစ်နေတဲ့အချိန်မှာဟဲ့လားအခုလိုဆန္ဒပြမှုပေါ်ဆောင်ခဲ့တယ်တရုတ်စန့်ကျင်ဆန္ဒပြမှုပေါ်ဆောင်ခဲ့တယ်တရုတ်စန့်ကျင်ရေးကိုမီးမွေးတာအခုစစ်ကောင်စီလိုတော့ကျွန်တော်တို့ပြောလို့ရပါတကယ်မှာတော့တရုတ်နိုင်ငံခြားရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူကနှစ်ကြိမ်ထွက်ပြောပြီးသွားပြီဒီစစ်ပွဲမြောက်ပိုင်းစစ်ပွဲစတဲ့အချိန်နဲ့စပြီးတော့မြန်မာနိုင်ငံတည်ငြိမ်မှုကိုသူတို့လိုလားတယ်မြန်မာနဲ့တရုတ်နယ်စပ်တည်ငြိမ်မှုကိုသူတို့လိုလားတယ်အဲ့မှာရှိပါဝင်ပတ်သက်နေတဲ့အဖွဲ့အစည်းအားလုံးစကားပြောဖို့လိုတယ် ceasefire လုပ်ဖို့လိုတယ်ပြစ်ခတ်ရစဲဖို့လိုတယ်နောက်ပြီးတော့ဒါအပြင်တရုတ်မြန်မာဆောင်ရွက်နေတဲ့ project တွေတည်ငြိမ်မှုနဲ့တရုတ်လူမျိုးတွေရဲ့လုံခြုံရေးကိုအထူးထားဆောင်ရွက်ပေးဖို့ဆိုတော့တိုက်တွန်းထားတာဖြစ်ပါတယ်ဆိုတော့ဒါပေမဲ့ခုနကကိုကျော်ခမေးသွားသလိုပဲဟာလာကျူးကျော်စစ်ဆိုတဲ့စကားလုံးကိုမြန်မာစစ်ကောင်စီပြောရေးဆိုခွင့်ရှိသူကတုံ့သွားတာကိုကျွန်တော်တို့တွေ့ရတယ်ပေါ့ဆိုတော့သဘောကတော့ကျွန်တော်မြင်တာကတော့တရုတ်ကတော့အာဏာသိမ်းတဲ့အချိန်တုန်းကလည်းတရုတ်ဆန့်ကျင်ရေးတွေရန်ကုန်မြို့မှာကျွန်တော်တို့အကြီးကျယ်တွေ့ရတယ်အဲ့ဒါကတော့တရုတ်ကဒီအာဏာသိမ်းတာကိုထောက်ခံခဲ့တယ်ဆိုတဲ့ဆွဆွဲချက်နဲ့မြန်မာပြည်သူလူထုကနေပြီးတော့တရုတ်ကိုဆန့်ကျင်ဆန္ဒပြခဲ့ကြတာဖြစ်ပါတယ်ဒီတစ်ချိန်မှာတော့ဆန္ဒပြတဲ့သူတွေကလည်းစစ်တပ်ထောက်ခံတဲ့သူတွေဖြစ်တယ်လူလေးကလည်းတရားစင်ဝန်းကျင်ပဲရှိတယ်အဲ့ဒီသူတွေကိုရန်ကုန်မြို့မှာဆန္ဒပြဖို့စီစဉ်ခဲ့သူကတော့ဟလာစစ်ကောင်စီပဲဆိုတာလက်ညှိုးထုတ်မလွယ်ဘူးပေါ့နော်ဒီကိစ္စကိုတော့ကျွန်တော်ထင်တယ်ပီကင်းကဘလို့မှသဘောကျနိုင်မှာမဟုတ်ဘူးဘာကြောင့်ဒီဟာလုပ်တယ်လဲပေါ့အချိန်ထဲမှာပဲတရုတ်ပြည်အနေနဲ့က1969မှာဖြစ်ခဲ့တဲ့တရုတ်မြန်မာအရေးခင်းဆိုတာလဲအခုလည်းဒီအမှတ်ရစရာဖြစ်ပါတယ်ဆိုတော့အဲ့ဒီတော့နှစ်ဖက်စလုံးအသက်အိုးနေဆုံးရှုံးခဲ့ရတဲ့တာရကတွေရှိခဲ့ပါတယ်။နိုင်ငံအတွင်းလန်ဒမန်ရေးရအဆင့်ရှော့ချဆက်ဆံခဲ့တာတွေကျွန်တော်ရှိခဲ့တဲ့တာရကတွေရှိပါတယ်။ဆိုတော့ကျွန်တော်မြင်တာကတော့အခုတရုတ်ဆန့်ကျင်ရေးကိုစစ်ကောင်စီကဖော်ဆောင်တာကတော့နှစ်ချက်သွားတွေ့တယ်။နံပါတ်1ကတော့စစ်ကောင်စီကဒီစစ်ပွဲကိုရက်ချင်နေတယ်လို့ကျွန်တော်ကတော့မြင်တယ်။ရက်ချင်စစ်ပွဲမှာလည်းစစ်တပ်ကအရန်အထိနာနေ။ထိနာနေဒီစစ်ပွဲရက်ချင်နေတယ်လို့ကျွန်တော်မြင်တယ်။နံပါတ်2ကတော့ကျွန်တော်ထင်တာကတော့ဒီစစ်ပွဲမှာသူလက်ညှိုးထိုးရမယ်အပြစ်ရှာရမယ်သူရှာတယ်လို့ကျွန်တော်တော့မြင်တယ်အဲ့နှစ်ချက်ကိုကျွန်တော်သွားမြင်တယ်အခုကတိုက်ပွဲတွေကပြည်내နဲ့တိုင်းနယ်မှာအရှိန်ကပိုပြီးတော့မြင့်လာတာကိုတွေ့ရတယ်စစ်တပ်ကလည်းထိခိုက်ဆုံးရှုံးမှုတွေအများပြောင်းဖြစ်လာတယ်ကျွန်တော်တွေ့ရတယ်ဒီတစ်ချိန်ထဲမှာပဲဒီစစ်ရှိန်တွေရိုက်ခတ်မှုတွေကရန်ကုန်မန္တလေးလိုမြို့ကြီးတွေကိုကူးဆက်လာတာကိုကျွန်တော်တွေ့ရတယ်မြို့ရန်ကုန်မှာဆိုလို့ရှိရင်လည်းစစ်တပ်ကလာဘာရွယ်ချက်လဲတော့မသိဘူးလုံခြုံရေးတက်လှမ်းမှုတွေလုပ်နေတာတွေ့ရတယ်ဆိုတော့ဒီချိန်ထဲမှာပဲမြို့ပေါ်မှာရှိနေတဲ့ပြည်သူလူထုတွေကရန်ကုန်မှာရောမန္တလေးမှာရောစိုးရိမ်မှုတွေရှိနေကြတာကိုကျွန်တော်တွေ့ရတယ်ဒီအခြေအနေနဲ့ပတ်သက်ပြီးလဲဆွေးနွေးပါအောင်ကွာဆိုတော့ပြောရမှာပေါ့နော်ဆိုတော့ရန်ကုန်မန္တလေးနေပြည်တော်မှာတော့တိုက်ပွဲတွေမဖြစ်နိုင်တော့လဲပဲလုံခြုံရေးအနေထားရစိုးရိမ်စရာအခြေအနေမှာကျွန်တော်ရှိတယ်ပြီးတော့မြန်မာစစ်တပ်ရောလုံခြုံရေးအဖွဲ့ဝင်တွေရောတည်ငြိမ်မှုလုံခြုံမှုတွေကိုတို့တာဝန်မယူနိုင်တော့တာဝန်မယူနိုင်တော့ကျွန်တော်တွေ့ရတယ်။နောက်ပိုင်းကတော့ညပိုင်းမှာလူရဲမှုတွေပိုများလာတာကျွန်တော်တို့တွေ့ရတယ်။ရာဇဝတ်မှုတွေပိုများလာတာကျွန်တော်တို့တွေ့ရတယ်။နောက်ပြီးတော့ပြည်သူတွေကြားထဲမှာလည်းစီးပွားရေးကြက်တဲလာတယ်။ဒါအပြင်ဒီမြောက်ပိုင်းကဖြစ်တဲ့စစ်ပွဲတွေနဲ့ပတ်သက်ပြီးခုနရိုက်ခတ်မှုဆိုတဲ့ဟာမျိုးပေါ့။သူတို့ထဲမှာဒီဟာရဲ့ impact ပေါ့နော်။ဘာတွေရှိလာမလဲ။သူတို့ရဲ့နေ့စဉ်ဘဝတွေဘယ်လိုထိခိုက်လာမလဲဆိုတာတွေစိုးရိမ်မှုတွေပေါ့။အဲ့ဒါအဓိကလို့ကျွန်တော်ထင်တယ်။ဆိုတော့ဒါပေမဲ့ဟိုဘက်ကလာပြီးတော့ဒီလိုမျိုးကြီးတွေကိုတော့တိုက်ဖို့အတွက်မလွယ်ပဲမဲ့ဟလာအခုလိုမျိုးဖြစ်နိုင်ကြရှိတာတွေကတော့ကျွန်တော်တို့ကအများနဲ့မြင်နေရတဲ့ပောက်ခွဲမှုတွေပြီးတော့စစ်တပ်ဘက်ကအရာရှိတွေကိုလောက်ကျန်တပ်ဖြတ်မှုတွေပြီးတော့ drone နဲ့တိုက်ခိုက်တာမျိုးတွေဒါတွေကတော့ဖြစ်လာနိုင်ကြပိုပြီးများလာနိုင်တယ်လို့တွက်ဆတာကျွန်တော်တို့ရှိပါတယ်ဆိုတော့ဒါပေမဲ့တစ်ချိန်တည်းမှာပြန်ကြည့်မယ်ဆိုရင်ပဲခူးလိုနေရာမျိုးမှာပေါ့နော်ပဲခူးလိုနေရာမျိုးကဒီဘက်ကလက်နက်ကင်အုပ်စုတွေ target တစ်ခုဖြစ်လာနိုင်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီပြီးခဲ့တဲ့တိုက်ပွဲတွေကိုကြည့်မယ်ဆိုရင်ဒီဆက်သွယ်လမ်းကြောင်းတွေကုန်သွယ်လမ်းကြောင်းတွေကိုဖျက်တောက်ဖို့ဟိုဘက်ကစ조사တာကိုကျွန်တော်တွေ့ရတယ်။အဲဆိုဒီဘက်ကိုတိုက်မယ်ဆိုရင်တော့ကျွန်တော်ထင်တာတော့ပဲခူးက target တစ်ခုဖြစ်လာနိုင်တယ်ပေါ့။အဲ့ဒါမျိုးတွေကတော့ကျွန်တော်ထင်တယ်စောင့်ကြည့်ရမယ့်အနေအထားလို့ကျွန်တော်တော့ထင်ပါတယ်။တကယ်ကြည့်မယ်ဆိုလို့ရှိရင်လည်းမြေပြင်မှာစိုးရိမ်စရာဖြစ်လောက်တဲ့အခြေအနေတွေကရှိပါတယ်။ဘာလို့လဲဆိုတော့မန္တလေးမှာဆိုလို့ရှိရင်လည်းဟာဒီ2029လို့ခေါ်တဲ့ဒီ1027စစ်စင်ရေးပေါ့ဒီစစ်စင်ရေးကမန္တလေးမြို့နားကို
ရောက်နေပြီတကားလာခောက်တဲ့အခြေအနေတွေဖြစ်လာတယ်ပေါ့နော်ဆိုတော့မန္တလေးမြို့ပေါ်မှာလည်းငွေထုတ်ငွေလွှဲကိစ္စတွေတွားရေးလာရေးကိစ္စတွေနောက်လုံခြုံရေးတင်းကျပ်တဲ့ကိစ္စတွေဒါတွေကိုအထူးစိုးရိမ်နေကြရတယ်မြို့ပေါ်လူတွေကဒါနဲ့ပတ်သက်ပြီးတော့ကုန်စည်နှုန်းတွေမြင့်လာမလားဟလာလုံခြုံရေးကိစ္စတွေတွားရေးလာရေးအခက်အခဲတွေဖြစ်လာမလားဘုံဆိုတစ်ခုဖြစ်ဘာဖြစ်မလဲဆိုပြီးတော့မန္တလေးမြို့ကန်တွေကစိုးရိမ်ပူပန်နေကြတာတွေရှိတယ်ဒါတွေကရန်ကုန်မှာလည်းဒီပြဿနာတွေကိုဒီကုလူဆက်ဆံပြီးတော့ဆက်နွယ်ပြီးတော့စိုးရိမ်နေကြတာပေါ့လေအခုဆိုရန်ကုန်မှာဆိုလို့ရှိရင်ကောလာဟလတွေအများကြီးထွက်နေတယ်ဟလာဒီပေါ်တာဆွဲတယ်တို့လာဒီငွေတွေထုတ်မရတော့ဘူးဘဏ်တွေမှာထုတ်ရမယ်တန်းစီရမယ်ဆိုတော့ဒီပြဿနာတွေကကောလာဟလတွေကအရန်ပြတ်နေတော့ဒီစိုးရိမ်နေကြတာပေါ့လေဒါပေမဲ့တကယ်ရင်ဆိုင်ရမယ့်ပြဿနာကတော့ဒီအခုဆိုလို့ရှိရင်တရုတ်မြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေကဒီစစ်စင်ရေးစတွေကပိတ်လိုက်ရပြီနောက်ဒီအိန္ဒိယမြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေလည်းပြတ်သွားပြီဒီဘင်္ဂလားဒေ့ရှ်ဘက်ကဒီကုန်သွယ်ရေးလမ်းကြောင်းတွေကလည်းရခိုင်ပြည်မှာဖြစ်နေတဲ့စစ်စင်ရေးအကြောင်းရက်လိုက်ရပြီနောက်ဒီကျွန်တော်တို့ကြံနေတဲ့ဒီထိုင်းမြန်မာနယ်စပ်ကုန်သွယ်ရေးလမ်းကြောင်းတွေကဆိုလို့ရှိရင်လည်းဟလာတနေ့ရွှေတနေ့ငွေနဲ့ဟလာအရန်ကိုကြက်တဲနေတဲ့အခြေအနေဖြစ်တော့ပြည်ပဝင်မဲ့ကုန်ပစ္စည်းတွေရှားပါလာတဲ့ပြဿနာတွေဒါတွေကိုခါးစည်းခံရတော့မဲ့ဟာကပြည်သူတွေပေါ့လေဒါတွေကကုန်ပစ္စည်းပြတ်တောက်မှုတွေဟလာဒီပြည်တွင်းထုတ်ကုန်တွေပြတ်တဲ့ကိစ္စတွေကကုန်စည်နှုန်းကြီးမြင့်မှုတွေကိုရင်ဆိုင်လာနိုင်တယ်ဆိုတော့အဓိကဒီပြဿနာကိုတော့ကျင်းတွေပေါက်ရင်ဆိုင်ရမှာပေါ့လေဒီမြန်မာပြည်တွေကအခြေအနေဆိုတော့ပြည်သူတွေစိုးရိမ်နေဆိုတာလည်းမမှားဘူးပေါ့လေသူတို့ဒီထက်ပိုပြီးတော့ထိတ်လန့်တဲ့အခြေအနေတွေမရောက်ဖို့တော့လိုတာကျွန်တော်တို့ခုနပြောနေတဲ့ဟာပါပဲ။အားကြောင့်လဲဆိုတော့ယောဂလက္ခဏာတွေကပိုပြလာတယ်။ယောဂလက္ခဏာတွေပိုပြလာဒီလူနာရဲ့အခြေအနေပိုပြီးတော့အခြေအနေဆိုးလာတာကျွန်တော်တို့တွေ့ရတာပေါ့နော်။ဒါပေမဲ့ခုနသုံးသက်တဲ့အခါမှာခုနတရုတ်ဆန့်ကျင်ရေးကိုစစ်ကောင်စီကစပွန်ဆာလုပ်တယ်ပေါ့နော်။တစ်ချိန်တည်းမှာပဲလူတို့ကအမြင်သဘောထားတွေကဘယ်လိုရှိလဲပြန်ပြီးကြည့်မယ်ဆိုရင်တော့စစ်တမ်းကောက်ကြည့်ခွင့်မရှိတော့လည်းပဲကျွန်တော်တို့ရေးပွဲသုံးသက်ကြည့်မယ်ဆိုရင်တော့လူတို့ရဲ့သဘောထားကဒီနေ့ဒီချိန်မှာစစ်တပ်ဘက်ကမရှိဘူးဆိုတာပဲအဲ့ဒါအခိုင်အမာပြောလို့ရတယ်ဆိုတော့လူတို့သဘောထားအပြင်ကျွန်တော်တို့ကုလောလောဆယ်တော့ဒီတန်တွေကိုခါးစီခံနေတာပြည်သူတွေပေါ့အဲ့တော့စစ်ဆောင်တဲ့ကိစ္စရောအခုစစ်ဆောင်တွေဆိုကျွန်တော်တို့ UN ရဲ့အဆိုအရဆို2သိန်းကျော်မြန်မာပြည်တစ်ပြည်လုံးမှာ2သိန်းကျော်ပြီလို့ကျွန်တော်တို့နားလည်ထားတယ်အခုမြောက်ပိုင်းမှာဆို8000ကျော်နဲ့3သိန်းကျော်ဝန်းကျင်မှာရှိလို့သိထားတယ်စစ်ဆောင်တွေအနေထားလေးကိုကျော်ကပါတယ်သိထားတာရှိဟုတ်ကဲ့ဒါလည်းအရေးကြီးပါတယ်လားဒီစစ်ပွဲတွေဖြစ်လာပြီဆိုလို့ရှိရင်ဂျားထဲမှာအဓိကခံရတာပြည်သူလူထုတွေပို့ပြီးတော့များတာပေါ့လေဆိုတော့ရှမ်းပြည်နယ်မြောက်ပိုင်းမှာ1027စစ်စေးစတင်ကြတဲ့ရှမ်းပြည်နယ်မြောက်ပိုင်းကပြည်သူလူထုတွေကပိတ်မိသွားတဲ့အခြေအနေဖြစ်သွားတယ်ဆိုတော့ဒီတိုက်ပွဲနဲ့လက်နက်ကြီးတွေပြောင်းသွားအောက်ကလူတွေကတော့ဒီဘေးလွတ်ရာကိုရွှေ့တယ်ဆိုပေမဲ့ဘေးလွတ်ရာကိုမရွှေ့ဘဲနဲ့အိမ်မှာနေတဲ့လူတွေလည်းမလုံခြုံကြဘူးပေါ့ဆိုတော့ဘယ်လိုမလုံခြုံလဲဆိုတော့အချိန်မျိုးဒီတိုက်ပွဲတွေကဒီမြို့ပြတွေပေါ်မှာလမ်းညွှန်လမ်းကြားတွေထိရောက်လာနိုင်တယ်လက်နက်ကြီးတွေလည်းကျလာနိုင်တယ်ဒီဟာတွေကိုစိုးရင်ရတယ်ဒါပေမဲ့ဒါကိုစိုးရင်ရတဲ့တစ်ချိန်တည်းမှာပဲဟလားဒီလမ်းကြောင်းတွေကိုစစ်စင်ရေးရမကူညီနိုင်အောင်ဖျက်တောက်တဲ့အခါမှာအဓိကမဟာဗျူဟာကျတဲ့လမ်းတွေကကုန်သွယ်ရေးလမ်းကြောင်းတွေဖြစ်နေတယ်ကုန်သွယ်ရေးလမ်းကြောင်းတွေကိုဖျက်တောက်လိုက်တဲ့အခါမှာဒီကုန်ပစ္စည်းစီးဆင်းမှုမရှိတော့တဲ့အတွက်ဒီအခြေခံကုန်စည်နှုန်းတွေအခြေခံကုန်ပစ္စည်းတွေဝယ်ရတာခက်တယ်ကုန်စည်နှုန်းတွေအရန်တက်တဲ့တန်အောင်ပြည်သူလူထုကခံနေရတာဖြစ်တယ်တချို့နေရာတွေဆိုလို့ရှိရင်ဝယ်လို့တောင်မရတော့တဲ့အခြေအနေကိုရင်ဆိုင်နေကြရတာပေါ့လေဒီရှမ်းပြည်နယ်မြောက်ပိုင်းမှာလားတူပဲဟလားကရင်နီပြည်နယ်လို့ခေါ်တဲ့ဒီကယားပြည်နယ်မှာရောအခုလက်ရှိတိုက်ပွဲတွေဖော်ဆောင်နေတဲ့ဒီရခိုင်ပြည်နယ်ရဲ့အခြေအနေလဲဒီတိုင်းမှာပဲလားကယားပြည်နယ်ထဲမှာဆိုလို့ရှိရင်ဒီလိုပြဿနာတွေရင်ဆိုင်နေရတယ်ရခိုင်ပြည်နယ်ထဲမှာဆိုလို့ရှိရင်လည်းအခုရခိုင်ပြည်နယ်မြောက်ပိုင်းတစ်ပိုင်းလုံးစစ်မြေပြင်လိုဖြစ်နေတယ်ဆိုတော့ဒီထက်လူတွေကဘေးလို့ရအောင်ဟိုရှောင်းဒီရှောင်းနေပေါ့လေပြီးတော့ဘယ်ပြည်မဘက်ကိုလည်းထွက်လို့မရဘဲနဲ့ပေါက်ပိတ်မိနေတဲ့အခြေအနေမှာရင်ဆိုင်နေရတယ်အန်ဒီရတွေကတော့သူတို့အပေါ်မှာအမြဲတမ်းဒီခေါင်းမုံရွက်ပြီးနေရတဲ့အခြေအနေတွေလို့ပြောလို့ရတာပေါ့လေဒါကြောင့်လည်းမြန်မာပြည်မှာဖြစ်နေတဲ့ဒီလွန်ခဲ့တဲ့2ပတ်3ပတ်အတွင်းအခြေအနေကစိုးရင်ရေမဲ့တစ်ခုရောက်နေပြီဆိုတော့အိန္ဒိယနိုင်ငံတွေကသဘောပေါက်လာကြတယ်ခုနကကျွန်တော်ပြောခဲ့တယ်လို့ပေါ့ထိုင်းတို့အိန္ဒိယတို့တရုတ်တို့ဟာလားဒီနိုင်ငံတွေကဒီစစ်ပွဲရဲ့ဘေးထွက်ဆိုးကျိုးတွေကိုသူတို့လည်းခံစားနေရပြီဆိုတော့ဒါတွေကဒေတာရင်းတည်ငြိမ်မှုအတွက်ပါထိခိုက်လာပြီဆိုတာကျွန်တော်ထပ်ပြီးတွေ့ရတာဖြစ်ပါတယ်ဆိုတော့နောက်တစ်ခုကဒီအိန္ဒိယနိုင်ငံတွေရောမြန်မာအပြည်ကိုစိတ်ဝင်စားတဲ့တခြားနိုင်ငံတွေအနောက်နိုင်ငံတွေရောမြန်မာပြည်ရဲ့လက်ရှိအခြေအနေကိုကြည့်တဲ့အခါမှာတော့စစ်တပ်ကတည်ငြိမ်မှုကိုပြန်ထိန်းသိမ်းဖို့အတွက်အချိန်အများကြီးယူရမယ်
စစ်တပ်ကထိန်းနိုင်ပါမလားဆိုတော့စိုးရင်စိတ်တွေလည်းသူတို့ထဲမှာရှိသွားပြီဖြစ်တယ်စစ်တပ်ပေါ်မှာယုံကြည်မှုသူတို့စစ်တပ်ကိုတည်ပြီးစဉ်းစားတယ်စစ်တပ်ကိုတည်ပြီးစဉ်းစားဒီစစ်တပ်ကပဲမြန်မာပြည်ပြန်ပြီးတည်ငြိမ်အောင်ထိန်းနိုင်မယ်ဆိုတော့ရှိစားချက်ကလည်းကျွန်တော်ထင်တယ်မရှိတော့ဘူးလို့ကျွန်တော်တို့မြင်တယ်အဲ့တော့ဒီနေ့ပြန်ကြည့်မယ်ဆိုတော့မြန်မာကိစ္စတမိုင်းမှာတော့မြန်မာစစ်တပ်ဟာစစ်ရေးရအောင်နိုင်ငံရေးရအောင်စိတ်သက်ရေးရအောင်အကြီးကျယ်ထိုးစစ်ဆင်ခံနေရတဲ့အချိန်အနေဆုံးကိုရောက်နေတဲ့အချိန်လို့ကျွန်တော်သုံးသပ်လို့ရပါတယ်ဟုတ်ကဲ့ကိုအောင်ဆိုကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က